အခုပြီးတော့အခုတစ်ခါမှာတော့ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်ဆွဲထားပြီးသားဟာလေးကိုဘယ်လိုဆက်လက်ပေးမလဲ။ဒါဆိုရင် all select ပေါ့နော်ဒီတောင်းမှာနှစ်ဖက် arrow လေး all select ပေးလို့ရတယ်။ပြီးရင်ကျွန်တော်တို့ဒီမှာ2 table 2ဆိုတာလေးကသူ့ကိုဘာလို့ပေါ်လာရလဲဆိုရင်ပုံမှန်အားဖြင့်တော့သူကမရှိဘူးဗျ။ပုံမှန်အားဖြင့်တော့သူကဒီ2ပေါက်ကမရှိဘူးကျွန်တော် view မှာတင်ပြီးသွားtable 2ဆိုတာဘာလို့ပေါ်လာလဲဆိုဒီ2လေးကိုကျွန်တော်တို့လိုသလိုပြင်ဆင်မှုအတွက်ပေါ့နော်လိုသလိုပြင်ဆင်မှုအတွက်ဒါလေးပေါ်လာတာဒီမှာ layout ဆိုလို့ရှိရင်သူ့ရဲ့ပုံစံတွေ property draw table easy ပြန်ဖြတ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီအရာလေးကိုတစ်ချက်နှိပ်ဒီမှာခဲပြတ်ပုံစံလေးနဲ့နော်အဲ့လိုမျိုးလေးဒါဆိုရင်ပြတ်သွားပြီနော်ပြတ်သွားပြီဒါခဲပြတ်လေးနဲ့ဆဲကွက်တွေကိုနော် mat ဆဲတွေပါလှုပ်ဆရာမလို့ဆက်လက်တွေပါပေးပြီးတော့ mat ဆဲတွေပါလှုပ်ဆရာမလို့ဒီလိုမျိုးဖြတ်ပလိုက်လို့ရတယ်ဒါကြောင့်ဒါကြီးဘာကြီးတစ်ခုလုံးပြတ်သွားမှာနော်ပြတ်သွားပြီနော်ပြတ်သွားပြီပြန်ထည့်ခြင်းတော့တစ်မျိုးပြန်ထည့်ရမှာနော်eraser ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်လုပ်လို့ရတယ် delete cell delete ဘာညာမျိုးပေါ့နော်row ထက်မှာလားအပေါ်ကိုinsert row အဖေးဆိုအပေါ်ပေါ့နော် row ထက်ခြင်းဒီမှာ row တစ်ခုဖြစ်လာမယ်သူ့ဟာကိုပေါင်းကျင်တယ်ဒီဆဲကွက်တွေကိုပေါင်းကျင်တယ်ခေါင်းစဉ်တွေနဲ့ထည့်ကျင်တာဆို mat cell ဒါတွေကိုသေချာကြည့်ထားပါနော်Excel မှာလည်းဒါပဲလာမယ်ပေါ့ Excel မှာလည်းဒါပဲလာမယ်ကျွန်တော်တို့ဒါလေးကိုခုနကလေးကိုပြန်ရိုက်ထည့်လိုက်မယ် student student marks student marks okay အကောင်လေးကိုဒီကောင်လေးကို select ပေးပြီးတော့ center လေးလုပ်လိုက်ပါနော် center ဒါလေးအလေကောင်ရောက်သွားနော်အောက်ကစာရေးလည်းလေကောင်ရောက်သွားသူ့ကိုဒီမှာဒါလေးကို select ပေးလိုက်ပဲဆိုရင်ဒီမှာ B down ကတ်မှာလားအောက် down ကတ်မှာလားပေါ် down ကတ်မှာလားဒီလိုလေးလုပ်ပါလားပေါ့နော်ကြိုက်တယ်လို့ပြင်ဆင်လို့ရတယ်နောက်ပြီးတော့2တဲ့က design weight ဒီဘက်မှာကျွန်တော်တို့ border shape လေးတွေလည်းထည့်လို့ရတယ်အရောင်လေးဒါဆိုရင်ဒီအရောင်ထွက်လာမှာပေါ့နော်ဒီအရောင်ထွက်လာမိုက်တယ်နော်သူရဲ့ design လေးတွေကလည်းဒီမှာ table style လေးတွေရှိတယ်မိတ်ဆွေတို့ကြိုက်နှစ်သက်တဲ့ table style လေးတွေကိုပြောင်းလို့ရတယ် modify table ကိုသွားမယ်ဆိုရင်လည်းစိတ်ကြိုက်ပြင်ဆင်လို့ရတယ်ပေါ့နော်စိတ်ကြိုက်ပြင်ဆင်လို့ရတယ်design layout ထဲမှာဆိုရင်ဒီဟာလေးတွေကဘာလဲဆိုလို့ရှိရင် row ထပ်ထည့်ခြင်းလို့ဆိုရင်အပေါ်မှာထည့်ချင်တာလား row ကိုအောက်မှာထည့်ချင်တာလားနော်ဒီ column ပေါ့နော်ဒါကြတော့ column ကိုဘယ်ဘက်မှာထည့်ချင်တာလားညာဘက်မှာထည့်ချင်တာလားဒီမှာလာပြီးတော့ထပ်ထည့်ခိုင်းလို့ရတယ်ပေါ့နော်ထပ်ထည့်ခိုင်းလို့ရတယ် mat cell ဆိုတာပေါင်းတာ split mat cell ဆိုတာ cell ကွက်တစ်ကွက်ကိုနှစ်ချမ်းခွဲတာပေါ့နော် split table ဆိုလို့ရှိရင် table ကြီးကိုနှစ်ချမ်းခွဲတာအဲ့ဒီနေရာတွေမှာသုံးမယ်ပေါ့နော်table ကို select ပေးပြီးတော့ကျွန်တော်တို့ layout ထဲက split table ဒီကောင်ခွဲလို့မရလို့ table ကြီးကတစ်မျက်နှာလုံးပြည့်နေနှစ်ချမ်းကွဲသွားမှာပေါ့နော် okay အဲ့ဒါဆိုရင်ဒီဟာလေးတွေကိုကောင်းကောင်းလေးသုံးချရလိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်တို့စာသားတွေကိုဒီမှာစောင်းတာခွေတာဒီလိုနေရာမှာသုံးနေပါတော့လက်စွမ်းပြရတာဒီလိုမျိုးလက်စွမ်းပြရတယ်ကြိုက်တယ်လို့လက်စွမ်းပြလို့ရတယ်ပါနော်paper cell margin ချိန်တာဆဲကွက်တစ်ကွက်ရဲ့တစ်ကွက်ကိုဘယ်လောက်ပတ်လဲယူမှာတော့အဲ့လိုမျိုးနေရာမှာသုံးမယ်ပေါ့နော် okay အဲ့ဆိုလို့ရှိရင်တော့ကျွန်တော်ဆဲကွက်တွေထဲမှာ data ထည့်တာရဲ့သူ့ကိုစိတ်ကြိုက်ပြင်ဆင်လို့ရတာလေးတွေကိုသိပြီပေါ့နော်အဲ့ဒါဆိုရင်မိတ်ဆွေကကိုယ်ကွန်ပျူတာထဲမှာတေချာလေးလေ့ကျင့်ကြည့်ပါနော်တေချာလေးလေ့ကျင့်ကြည့်ပါဆဲ site တွေချိန်မှာလား alignment တွေချိန်မှာလားသူ့အလေးနဲ့သူတည်သွားလိမ့်မယ်ပေါ့နော်ဒါဆိုလို့ရှိရင် table ဆွဲရတော့
ကောင်းကောင်းကြီးတည်သွားပြီပေါ့နော် table ကိုကောင်းကောင်းကြီးဆွဲတတ်ပါလိမ့်မယ်ဘယ်ခလုတ်ကဘာဆိုတာကိုတည်သွားပြီဆိုရင်စိတ်ကြိုက်ပြင်ဆင်လို့ရတယ်သူများရဲ့ sample တွေကြည့်ပြီးတော့ကိုယ်တိုင်လိုက်လို့ပြီးတော့လေ့ကျင့်ရတာကောင်းသွားပါလိမ့်မယ်နော် okay ပါ